တံဂီတိကာရကဖြစ်တော်မူကြသောဆရာတော်သံဃာတော်ဇာတကထကထာတတိယဘာကဇာမျက်နှာ169ပင်စကနိဗ္ဗာန်ဇာအထကထာတေမဏိကုံဒလဝဲ့မှကိုးကုမြောက်သူဝဏမိကရွှေသမင်ဇာအထုပ်ပတ်ကိုလျှောက်ထားပါမည်ဖေဟာယင်သူဝဏမိကဇာတကဓမ္မဒေသနာပါဠိတော်ယင်းမှာဝိကမရေဟရိပါဒဝိကမရေမဟာမိကစိန္ဒဝါရတိကံပါသန္ဒံဧကဝနေရမေဝိကမမိနပါရေမိဘူမိန်သုံးပါမိဝေကတာဒံလောဝါရတိကောပါတော်ပါဓမ္မေပရိကန္တတိအတ္တရတုပလာသာနိအသိဉ္စိဗ္ဗာဟလௌတကပထမမံဝဋိတဝါနာဟနပစ္ဆာမဟာမိကံနမေသူတံဝါဒိဋ္ဌံဝါဘာသံဒိမ္မာနုသိမ္မိကိံတွံစပတိဒုခိဟောဟိဧသောဇာပိမဟာမိကောဧဝံလௌတကအနန္တတုသဟတပိဟိညာတိပိယတဟံမေဇာနန္ဒာမိမုတ်တံဒိဋ္ဌဝါမဟာမိကံဟု၍ငါးဂါထာရှိခဲ့ပါသည်ဖေဟာယင်းတို့ဝိကမရေဟရိမိကအစရှိသောဂါထာငါးပုဒ်ဖြင့်တန်းစာဆင်အပ်သည့်ဤသူဝဏမိကဇာတကဒေသနာတော်မြတ်ကိုသဗ္ဗညုမြတ်စွာဖေဟာသာဝတိပြီးမွန်စေတဝန်ကျောင်း၌ကိန်အောင်မွေလျော်နေတော်မူစဉ်ကာလဝယ်သာဝတိပြည်သူတယောက်သောအမျိုးသမီးကိုအကြောင်းပြု၍ဟောကြားတော်မူခဲ့ကြောင်းကိုအထကထာ၌ဝိကမရေဟရိပါဒာတိဣဒံသတ္ထစေတဝနေဝိဟရံတော်သာဝတိယံဧကံကုလဒီတရံအာရဘကတိတိအစရှိသည်ဖြင့်ဖွင့်ပြပါသည်ဝိကမရေဟရိပါဒာအစရှိသောကာထာငါးပုဒ်ဖြင့်တန်းစားဆင်အပ်သည့်ဤသူဝဏမိကသဒေသနာတော်မြတ်ကိုသဗ္ဗညုမြတ်စွာဘုရားသာဝတိပြည်မွန်စေတဝန်ရွှေကြောင်း၌ကိန်အောင်မွေလျော်နေတော်မူစဉ်ကာလသာဝတိပြည်သူအမျိုးသမီးတရားကိုအကြောင်းပြု၍အကျေတဝန်ဖွင့်ပြဟောကြားတော်မူခဲ့ပေသည်ဤဒေသနာတော်ကိုဟောတော်မူရခြင်းရဲ့အကြောင်းရင်းဖြစ်သောအမျိုးသမီးဒီကသာဝတိပြည်အရွယ်အရှင်သာရိပုတ္တရာအရှင်မဟာမောဂလံဒီဟူသောဧကသာဝကမတိသူမြတ်တို့၏အပြုအစုအလုအကျွေးဆွမ်းဒါယကာဒါယိကာမတို့၏သမီးဖြစ်ပြီးလင်တရားတရားနှင့်ပြည့်စုံသူယရဏသုံးပါးအကြီးညိုသူယရဏသုံးပါးကိုမြတ်နိုးသူအကျင့်အာစာရနှင့်ပြည့်စုံသူလိမ္မာရေချရှိသူဒါနအစရှိသောကုသိုလ်ကောင်းမှု၌နှစ်ချိုင်မွေလျောပျော်ပိုက်သူဖြစ်ခဲ့ပေ၏ထိုအမျိုးသမီးကိုသာဝတိပြည်အရ၌ပင်လင်အမျိုးဇတ်တူ၍အယူကွဲပြားမိစ္ဆာဒိဋ္ဌိအယူရှိသောအမျိုးသားဤအမိအဖနှစ်ပါးတို့ကလာရောက်၍ထိုအမျိုးသမီးဤမိဘတို့ထံကြောင်းလောင်းစကားပြောကြားလက်သည်တွင်ထိုအမျိုးသမီးဤမိခင်ဖခင်တို့ကအမကန္ဒီတာသတ္ထပတ္တနာတိနိရတနာနိမမာယတိဒါနာတိပုညာပိရတံဒုံမေမိစ္ဆာဒိဋ္ဌိကာဤမိတ္တာပိယထာရုသိယဒါနံဝါဓာတုံဓမ္မံဝါသောတုံဝိဟာရံဝါကံတုံသီလံဝါရခိတုံဥပောတထကမ္မံဝါကာတုံနထတထနမယံဒုံမာကံဒီမအတ္တနာတတိသံမိစ္ဆာဒိဋ္ဌိကာကုလာဝကုမာရိကံကနထာဝန္တောအမောင်တို့အမိတို့အမဂံငါတို့ဤဒီတာသမီးသည်
သန္တာအန္တရာတရားနှင့်ပြည့်စုံသူဖြစ်ပေ၏ပသန္နာယရဏသုံးပါးအားကြီးညိုသူလေးဖြစ်ပေ၏ဒီနိရတနာနိဖျားတရားသံဃာသုံးပါးသောယရဏတို့ကိုမမာယတိမြန်လို့သူဖြစ်ပေ၏ဒါနာတိပုံညာပိရတာဒါနာအစရှိသောကုသိုလ်ကောင်းမှု၁၀ပါး၌နှိချိုင်မွေးလျော်ပြောပိုက်သူဖြစ်ပေ၏ဓမ္မေသင်တို့ကမိစ္ဆာဒိဋ္ဌိကာမိစ္ဆာဒိဋ္ဌိယူရှိကြကုန်သည်ဖြစ်၍ဣမိတ်သာပိဤငါတို့သမီးဤလီယထာရုစီယအလိုအတိုင်းဒါနံဓာတုံဝါလူဒါနာပေးခြင်းဟာ၎င်းဓမ္မံသောတုံဝါတရားတော်ကိုကြားနာခြင်းဟာ၎င်းဝိဟာရံကံတုံဝါကျောင်းတော်သို့သွားခြင်းဟာ၎င်းသီလံရခိတုံဝသီလကိုစောက်တည်ခြင်းငါ၎င်းစောင့်ရှောက်ခြင်းငါ၎င်းဥပ္ပဒထကမ္မံကာတုံဝဥပုဒ္ဒတင်းကျင့်သုံးခြင်းအမှုပြုခြင်းငါ၎င်းနာဒန္တထပိကြလိမ့်မည်မဟုတ်ကုန်မယံငါတို့သည်ဧတံဤငါတို့သမီးကိုသုံးပါးကံသင်တို့အာနာဒေမမပေးနိုင်ကုန်ဓမ္မေသင်တို့သည်အတ္တနာမိမိနှင့်တတိသာအမျိုးသားအယူအဖျင်တူသောတတိသံအမျိုးသားအယူအဖျင်လီတူသောမိစ္ဆာဒိဋ္ဌိကာကုလာဝမိစ္ဆာဒိဋ္ဌိအယူရှိသောအမျိုးမှသာလျှင်ကုမာရီကံသူတို့သမီးကိုကဏ္ဍရှာပွေ၍ယူကြကုန်လောဤကဲ့သို့ညင်ပေစကားမိဘနှစ်ပါးတို့ပြောကြားလာသည်တွင်ထိုအမျိုးသားဤမိခင်ဖခင်တို့ကဒုံမာကံတီဓမ္မာကံကရံကံတဝါယထာဒိဗ္ဗယေနသဗ္ဗံပေတံသဗ္ဗမေတံကရောတုနမယံဝါရတမဒေဌနောဧတံဒုံမာကံသင်တို့ဤဒေတာသမီးသည်အမကံငါတို့ဤကရံအိမ်တို့ကံတဝါလိုက်ပါရောက်ရှိလာသည်ရှိသောယန္တာအဓိပ္ပာယေနအလိုရှိတိုင်းဧတံသဗ္ဗံဤဆိုအပ်ပြီးသည့်အလှူဒါနပေးခြင်းတရားနာခြင်းကြောင့်တော်သို့သွားခြင်းသီလကိုစောင့်ခြင်းဥပုဒ္ဒရင်ကျင့်သုံးခြင်းအမှုအလုံးစုံကိုကရောတုအလိုရှိတိုင်းပြုပါစေမယံငါတို့သည်နဝါရတ္တမမတားမြစ်ပါကုန်အံ့ဧတံဤတို့သမီးကိုနောငါတို့အဒိဋ္ဌပေးကြပါကုန်ဤကဲ့သို့သာယာညွတ်ပြောင်းတောင်းပန်စကားပြောကြလက်သည်တွင်အမျိုးသမီးဤမိခင်ဖခင်တို့ကဒေနဟိကဏထသို့တပြည်ကယူကြကုန်ဤကဲ့သို့ခွင့်ပြုလက်သည်တွင်ထိုအမျိုးသားဤမိခင်ဖခင်တို့သည်နေကောင်းရက်သား၍ထိုအမျိုးသမီးကိုမိမိတို့အိမ်တို့ဆောင်ခဲ့ကြပါကုန်သည်ထိုအမျိုးသမီးကဝတ်အကျင့်နှင့်ပြည့်စုံသူဖြစ်ပေ၏အရှင်သခင်လျှောက်ကြ၏အပေါ်၌အိမ်ဥနာပမာယိုသေးလာပါပေ၏ရောက်ခမမိမ့်မသူရောက်ခမရောက်ကြသူအရှင်သခင်လျှောက်ကြတို့နှင့်ဆိုင်ရာဝတ်ကြီးဝတ်ငယ်တို့ကိုအမြဲမပြတ်မလတ်အောင်ပြုလေရှိပါပေ၏တနေ့သောအခါထိုအမျိုးသမီးသည်မိမိအရှင်သခင်လျှောက်ကြားကိုအိသမံအေယဗုဒ္ဓအမကံကုလဘကထေရနံဒါနံဓာတုအေယဗုဒ္ဓအရှင်သာအဟံအကျွံနှုတ်သည်အမကံငါတို့ဤကုလဘကထေရနံဆရာဖြစ်သောမထီမြတ်တို့အားဒါနံအလူဒါနာကိုဓာတုံပေးခြင်းကဣဿာမိအလိုရှိပါ၏ဤကဲ့သို့သာယာညွတ်ပြောင်းခွန့်တောင်းလက်သေးတွင်ထိုအမျိုးကောင်းသားကသာဓုပတ္တိယထိဇာတေနဒါနံတေဟိပတ္တိရှင်မသာဓုကောင်းမြတ်ယထိဇာတေနအလိုဣဿာတေယရှိတိုင်းဒါနံအလူဒါနာကိုဒေဟိတရာရှိပေးပါလောဤကဲ့သို့သာယာနုညအခွင့်လွတ်သည်တွင်ထိုအမျိုးသမီးသည်လိအင်္ဂသာအက္ခသာဝကမထီနှပါအမှုရှိသောမထီမြများကို
မိမိတို့အိမ်တို့ပင်ဖိတ်ပြီးလင်ဘူဇောသက္ကာရမှုရှိဥစွာပြု၍မွန်းမြတ်သောဆွမ်းခဲဘွယ်ဘောဇင်းတို့ဖြင့်ဆက်ကလှုပ်ကြွေပြုစုပြီးသကာလလျောက်ပယားကထိုင်းနေ၍ဗန္ဒီဣမံကုလမိစ္ဆာဒိဋ္ဌိကံအတ္တတံဒိဏရတနာနံကုဏနဇာနာတိသာတုအေယာယဝဣမံကုလံဒိဏရတနာနံကုဏဇာနာကုဏဇာနာတိဒါဝဣဒေဝဘိက္ခံကနထာဗန္ဒီအရှင်မြတ်တို့ဖျားဣမံကုလံဤအိမ်သည်မိစ္ဆာဒိဋ္ဌိကံမိစ္ဆာယူရှိပါ၏အတ္တတံတရာတရားလုံးဝမရှိပါဒိဏံရတနာနံဖျားတရားသံဃာယရနာသုံးပါတို့ဤကုဏံဂုံကျေးဇူးကိုနဇာနာတိတဆုတသိမသိပါဓာတုအာယာသာမိဖျားတပြိမတောင်းမှန်ပါဤအေယာရှင်ကောင်းတို့သည်ယဝအချင်းမြတ်လောက်ဣမံကုလံဤအမျိုးဤမံကုလံဤအမျိုးအိမ်သည်ဒိဏံရတနာနံယရနာသုံးပါတို့ဤကုဏံဂုံကျေးဇူးကိုဇာနာတိသိဓာဝထိုးမြတ်လောက်ဤအိမ်ယတနာသုံးပါးကုန်ကျေးဇူးသိသည့်ကာလတိုင်အောင်ဒုံမေအရှင်ဖျားတို့သည်ဣဒေဝဤအိမ်၌ပင်လင်ဘိက္ခံစွမ်းကိုကနထအခံယူတော်မူကြပါကုန်လောဤကဲ့သို့တောင်းပန်စကားလျှောက်ထားလက်သည့်တွင်မထီမြတ်တို့သည်လိသီခံသာရာ၍ထိုအခါမှအစပြုကထိုအိမ်၌ပင်အမြဲမပြတ်ဆွမ်းဖုံပေးခြင်းအမှုပြုတော်မူကြပါသည်နောက်တဖန်အမျိုးသမီးသည်မိမိအရှင်သခင်လျှောက်ကြကိုအေယဗုဒ္ဓထေရဣဒာနိဗ္ဗာန်အာဂေသန္တိကေနာကာရဏေနဒုံမေနပတ္တထာအခွန်ကောင်းယူ၍အေယဗုဒ္ဓအရှင်သာထေရမထီမြတ်ကြီးတို့သည်ဣဒာဤအိမ်သို့နိဗ္ဗာန်အမြဲမပြတ်အာဂေသန္တိဆွန်စားကြွလာတော်မူကြကုန်၏ကိနာကာရဏေနဘေเจ้าကြောင့်တုံမေအရှင်သာတို့သည်နပန္တထအာမမနာဖူးမြော်ခြင်းအမှုမပြုကြပါကုန်သနည်းဤကဲ့သို့ပြောဆိုလက်သည်တွင်ထိုအမျိုးကောင်းသားကသာဓုပတ္တိတာမိကောင်းပါပြီနဲ့ဖန်မြောက်ရောက်လာသောအခါမထီသူမြတ်တို့ကိုငါဖူးမြော်ပါမည်ဝန်ခံ၍နောက်တနေ့ရောက်လာသောအခါထိုအမျိုးသမီးသည်အရှင်သာရိပုတ္တရာမူပြုသောမထေရသူမြတ်တို့အားဆွမ်းပြုစုလှုပ်ကြွေးပြီးသကာလမိမိအရှင်သခင်လျှောက်ကြအကြောင်းကိုကြားလက်ပြီးတွင်ထိုအမျိုးကောင်းသားလာလာ၍မထေရမြတ်ကြီးတို့နှင့်တကွပฏิသန္ဓရစကားပြောကြားလျက်ရှိပါသည်ဘုခာဝေဓမ္မသေနာပတိတရားစင်မှုဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရမြတ်ကထိုအမျိုးကောင်းသာအာတရားနှင့်ရှင်သောစကားကိုဟောကြားတော်မူခဲ့ပါသည်ထိုအမျိုးကောင်းသာသည်အရှင်သာရိပုတ္တရာမထေရမြတ်ဤတရားစကား၌၎င်းဣရိယာဘုတ်တို့၌၎င်းကြီးညိုခြင်းပြင်စွာဖြစ်လာရကထိုအချိန်မှအစပြုကမထေရသူများတို့အတွက်နေရာခင်းခြင်းမထီသူမြတ်တို့တောက်တော်မူရန်ရေးစစ်ခြင်းသုံးမစားမီအကြာကာလဝယ်တရားနာခြင်းအမှုနေ့စဉ်ရဆက်ပြုခဲ့ရကနောက်အဖို့ဝယ်ထိုအမျိုးကောင်းသားဤမိစ္ဆာဒိဋ္ဌိအယူသည်ပြည့်ပြားခဲ့ပါသည်တနေ့တနိုင်အရှင်သာရိပုတ္တရာမထီသူမြတ်သည်ထိုသူဇနီးမောင်နှံတို့အားတရားဓမ္မဟောပြတော်မူစဉ်သစ္စာလေးပါးနှင့်ရှင်သောတရားစကားဟောကြားတော်မူခဲ့ပါသည်ဇတုသစ္စာဓမ္မဒေသနာဏီကုံဆုံးလတ်သောအခါထိုသူဇနီးမောင်နှံတို့သောတာပတ္တိဖို၌တည်ခဲ့ကြပါသည်ထိုခါမှအစပြု၍ထိုမျိုးကောင်းသားဤအမိအဖအစအောက်ထေပိုင်းခြားအယုတ်အားဖြင့်အိမ်မာစေပါအပ်သောကြည်ကျွန်းတို့တိုင်အောင်တအိမ်လုံးမိစ္ဆာဒိဋ္ဌိအယူဖြဲ့၍ဘုရားတရားသံဃာယရနာသုံးပါး၌ယုသေမြတ်နိုးသောသူတို့ဖြစ်ခဲ့ကြပါကုန်သည်တနေ့သောအခါထိုအမျိုးသမီးသည်
มีเมียชินทะคินลิ้นหยอกจ้าโกเอยะพุทธะไก่เมกระวาเตนะเอสะมหาบัพปะสิตงเอยะพุทธะอะเช่นตาเมจุนโนมาอะกระวาเตนะอัญญาติทองลุบ้องไนเนจินเพียงไก่อะเปจุสิอานิอะจุนโนติบัพปะสิตงชินยันปุจินนาเอสะมีอะโลชิกะบาอีอีแก่ตุ ยะหังปิพุยังควรปันสกาเปียวจาละโตอะคะอะชินทะคินเลี่ยวจาผิดโตอะมิวกองสากะตาตุปัตติอหังปิปัพพะสิทธามิปัตติชินมะตาตุกองมิอหังปิงาติลีปัพพะสิทธามิชินยังปิเวอะอีกะโตจินนะสวาควรปิสกาเปียวจาปิเลมะสวาโตอะฉันยังอะคันอะนาภิ ထိုအမျိုးသမီးကိုဘိက္ခုနီမတို့ကြောင်းတဲ့အရောက်ကိုဆောင်ပြီးလင်မိမိကိုယ်တိုင်းလီဖရာထံမှောက်သွားရောက်ဝါလျောရှိခိုး၍ရှင်ယဟံပြုပေးရန်တောင်းပန်စကားလျောက်ထားလာသည်တွင်ဖရာသဖြင့်ညွှတ်ကထိုအမျိုးကောင်းသားကိုရှင်ယဟံပြုပေးခဲ့ပါသည်ထိုသူနှုတ်ဦးတို့သည်ဝိပန္ဒနာတရားပွားများကြသဖြင့် မကြမ်းမြင့်မိပင်လင်းအာသဝကုန်ခန်းယန္တာအဖြစ်သို့ရောက်ရှိခဲ့ကြပါကုန်သည်တနေ့သောအခါဓမ္မသဘာညီမူရာဓမ္မယုံ၌ရဟန်းတော်အပေါင်းတို့ညီမူစီဝေကြ၍အာဟုသောအတုကနာမတရာဘိက္ခုနီအတ္တနောစေဝပစ္စယသာတာသာမိကန္တသာအာဟုသောငါရှင်တို့အတုကနာမအီယမြီရှိသောဓာရဘိက္ခုနီ ဘိက္ခုနီမငယ်သည်အတ္တနောစေဝမိမိဤ၎င်းသာမိကသာစအရှင်သခင်လင်ယောက်ျားဤ၎င်းပစ္စယဥပနေတိပစ္စည်းအထောက်အပံ့ဤဇာတာဖြစ်ရှာပေ၏အတ္တနာပိပပ္ပစိတ်တဝါရဟံပတ္တဝါတံပိပါပေတိအတ္တနာပိမိမိကိုယ်တိုင်လိပပ္ပစိတ်တဝါရှင်ဟံပြုပြီးသကာလ အရဟံတံဘဒဝါရဟံတဖို့ရောက်ကျင့်ဆောက်ကြိုးကုပ်အားထုတ်ပြီးလင်တံပီးတို့မိမိသခင်အရှင်လင်းယောက်ျားကိုလိပါပေးသည့်အရဟံတဖို့ရောက်ပူဆောင်ပါပေ၏ဤကဲ့သို့ဘိက္ခုနီမငယ်ဤကျေးဇူးစကားယဟန်တော်အရှင်သူမြတ်တို့ပြောကြား၍နေကြဖရာသဖြင့်ညွှတ်သည်ဓမ္မသဘာညီမူရာဓမ္မယုံအတွင်းသို့ကြွားရောက်ဗုဒ္ဓသနာပလင်၌သတင်းသုံးတော်မူရာမှ အာယနုဒ္ဓဘိကဝေကထာဧတရဟိကထာယသဏိသိဏဘိကဝေယံတို့များဥစ္စေသာတို့ဧတရဟိဤယခုငါဖျားကြွလာသောအခါ၌ဒုံမေသင်္ချေသာတို့ဒီကာယကထာယအဘယ်မြည်သောစကားဖြင့်သဏိသိဏညီမူစည်းဝေ၍နေကြကုန်သည်အထဖြစ်ကြကုန်သည်ဤသို့ကရုဏာပြထံမေးမြန်းတော်မူလသောအခါယံတော်အရှင်သူမြတ်တို့က ဤမာယာနာမဤအမည်ရှိသောဘိက္ခုနီမငယ်မိမိကိုယ်တိုင်ယဟန္တာဖြစ်ရအောင်ကျင့်ဆောင်ကြိုးကုပ်အားထုတ်၍မိမိရဲ့ရှင်သခင်လျောက်ကြားကိုလိအရဟတဖို့ရောက်ပို့ဆောင်ခြင်းနဲ့သာတော်တရားစကားဖြင့်တပြည့်တော်များစည်းဝေးညီမှုရင်းနေကြပါသည်ဖရာဟုတဏှိတညွတ်တိလျောက်ကြားကြသည်တွင်ဖရာသဖြင့်ညုက နာဘိကဝေဣဒာနေဝတာဝဧသာသာမိကံရာဂပါသာမောစေတိပုဗ္ဗေပေသာပောရဏကပန္တိတေပနာမရဏပါသာမောစေတိဘိကဝေယံတို့များဥစ္စေသာတို့တံဝရှိဟုစွာဧသာဤအမျိုးသမီးသည်ဣဒာနေဝယခုအခါ၌ပင်လင်သာမိကံမိမိအရှင်သခင်လင်းယောက်ကြကို ရာဂပါသာရာဂတိဟုသောကြော့ကွန်းမှမောစေသည့်လွတ်မြောက်စေသည့်ကာနမဟုတ်ပေသည်ပုဗ္ဗေတိအတိတ်ဝေစွာရှေးအခါ၌လေဧသာဤဘိက္ခုနီမငယ်သည်ဘောဓာနကပန္တိတေပနာရှေးပညာရှိတို့ကမရဏပါသာသည်ခြင်းသည်မင်းကြော့ကွန်းမှမောစေသည့်လွတ်မြောက်စေခဲ့ဘူးလေပြီ ဤသို့အတိတ်အကြောင်းကိုအရေးအမြတ်များသာဖြင့်ညူမြတ်စွာဘုရားမိန်ကြားတော်မူပြီလင်ယဟန်တော်အရှင်သူမြတ်တို့တောင်းပန်အယကအတိတ်ဇာဆံဟောင်းကိုပြန်ကြောင်း၍မိန့်ဆိုတော်မူခဲ့ပါသည်
Tujang wata katana yati di parana di yam jamata di risangkaren di bodhi tanto. Mika yoni yam nipa tituwa wayam panto. Abiru po ahoti patati ko datani yotu wana wano. Patati ko datani yotu wana wano. Lakarata parikama gadehi viya hata badehi. Rasata dhamma dadi dehi vidanehi. Mani gulika pati bhagehi akhihi. Tanta kamala gendu dadi dena mukhe na tamanagado. Ito asa shiripshan. Aje dhavam pumjage vadi yate bhema. Yahan omya uche tadu. Lule jito akabara na dhibjiya yawab jamada min min bhyusem. Paya along the Tamimu Night Domu Gavidi Tamimu Night Chiwi. You had all my young lads or a car. Alone lava though, as in she thought the men. Shujins of what genu were though, as in she thought the men. Shu young was in Wawun, though, as in she thought the men, Mimche Gavidi. Che yip, a beep, you and all. She yipshin abye abye biwa za kaito do leche do nin lagao. She yipshin abye abye biwa za leche biwa za kaito do leche do nin lagao. Ngu panzain bama piu pwe zwa za ujo do nin lagao. Bada miya long bama ni ye do miya long no asong do nin lagao. Ni miya no gabala chi long bama. นี่เยซวาดอเมญนาสิ้นเนลกองปี่ตรงดอชวยตะเมนเมนผิดแก่ดิยิงพะยาหลองชวยตะเมนเมนอิมะยาผิดดอตะเมนมางเอดิชุจินซะบวยตินเดนุปโยละเปอิโทตุโดดิตะญีตะญุชิกินโนเนจินเมนเนถ่ายแก่จะเปกงดิพะยาหลองชวยตะเมนเมนอา ชิดต้องอตัยอาศีศีดอสังเจดอตะเมนอะป้องดุวนยันชันยันเลยะศีกงดีชินตายะหันดุโทเซนกาหมุโซดุดีตะเมนดุตวายะลังขยีไนจ่อดุโกไส่ท่องแก่จะกงดีอคาตะบะพะยะอะลองดีตะเมนอะป้องอิชีมาตวาละตีดวนอะลองดออิชีดุโกจ่อเพ่นพ่นมีละยะกะเซ็งเดษามีนัง นั้นโดยะคุงะอาภွင့်มีเดจ่อกวนโกสิ่งเดษามีผัดดอกอันอีแก่โดอาจารย์ปิ่วยปฐมอเจิงยงกันโนมูลัดตีรอนอปอยังอเยโดสุบยะแก่บาดีดุติยะอเจิงตะพันจ้างล้วยยงโนอคะอตะไสสุบยะล้วยตัตติยะอเจิงยงเปียงยงกันโนอคะอโจโดปัดปี้เลนอโยไข่เลยะ จ่อกวนดีดีชื่อแก่เวดีพะยะอะลองดีเตยันดอเบ้ဖြင့်ชิงจอกอติဖြည့်ยากจ่อกวนไหนพွင့်มีดออตันโกปิゅละตีรวนมะซาดอตะเมนป้องดุเวยาอะยัดดุปิ่แก่จะกงดีพะยะဖြစ်ดอตะเมนมะငယ်ดีตะเมนป้องเนอดุระกว่าอตันငယ်ปี้ตวาล้วยตะเมนโอวะเลรวนอะลองดอโกจิชูละตีรวน อลังโลกุมะเมญยะกาอีตังเปยังเมชันตามีกันตาอุปันนังปะวัยตะติอียะคุจ่อมีโดเปกางาอิฉิละซวาโดอะชินทะคินชวยตะเมนเมนอาผิดบอดีผิดไปเลยมีอีแก่โตจังสีสิ้นซาปีแลพะยาลังชวยตะเมนเมนเยทั้นโตลายอกอยู่ เมียยีตะดูดูอยู่จาดอเมญนาชิเลยงูจ้วยมีตันปี้เลนตามิตุมหาบะโลตามิอะศีตุนอะศีงามหาบะโลจี้ซวาดออาศีตุผิดบาบิเกอิเอตัมปาตังตันดาริตุงนาตะไคตะติเอตัมปาตังอิยะคุจ่อมีเดจ่อกวนโกตันดาริตุงซ้องญิงงาไกนาตะไคตะติอะเบมาเลมะซ้อนไหนเบชิอันนี้ตะไคตะติเอวะซ้อนไหนอันดีตา เวกันสนิทตวาสิงหาหินันนันโทจ่อกวงโกเวกันอหงโกสนิทตวาผิดเสยฤสิงหาหิผัดตอกดอมูบาลอ
Igedu abidara bioja bilen. Wikamare hari bada wikamare mahamiga. Senda wara dikam batang naham ikawanirami. Wikamare hari bada wikamare mahamiga. Senda wara dikam batang naham ikawanirami. Hudo batama gata guju suke badi. Rehari bada. Oshuyangasin wawano cheshi domu dotame me. Wikama wiri yago letong lo on yong no mulo. Mahami gatin chashi tong tame bondo yi. Gong zong shi dwapshi domu bado ashim. Gong zong shi dwapshi domu bado ashim tame me. Wikama wiri yago letong lo on yong no mulo. Wara di kang da ye jo pien pito pa tan jo guang o sen da pia dao do mu ba lo. Ahan wa jun lo di. E ka a shen da me ming ma shi la do a po ma mi da go di pi yue. Wane do dang a dun hai na ra me na ra ma mi. Ma mui le yo ma ni chai ma bio bai nai ma. I ka do a bi da ka bio jia la di ron pia lang shui da me ming a. Wikamami na pari mi bu mei zomba mi wikata. Dan lo wara di ko pato padang mi pari kandati. Idu dia gata gu mei sura mu la pati. Bati utame mange. Ahangaka wikamami wiriang letong lo ang yung ma i. Na pari mi taye jo kwangu pya tau chenga maswa nai ma. Ahangaga, wikata pinswato ahongchen. Bumei meji go tongba mi lulu lunya ngaga kanchao kheba yi. Wadati ko pato tiye pshen pito jo kwanti. Dan lo mye miyang kaingan labi yi. Me ngayi badam che go pari kandati. Wengjian li ba makang maya nai ang pshatao yue pshatao leye si babi yi. Igedu fiya lang. Jo gonga kaima la jang. Mimi chedu go te wengjian sliba makang maya nai la ongbeng. Pshan leye si jang mei sura mu la di duan. Tu maya pshito tamme ma ngega ma ba yi zami. Zami ya shen ma ba yi ma jau le. Ahang adano bali na louta kam ya si dawa dawa ziwi dang aare zami. Ahang jono di adano mimi yi bali na aswam shen. Louta kam mo so go ya si dawa dang man yi dawa shen yi. Ziwi dang adako aare zami ya hong song ma ang. Nasi yasana ya nasi kitami tasi kaya miya. Yasana ya tangman yinha wa tangman yinche nasi kitami asyata ku ya ong song yinha maswa nanya. Mama juno izi witan bi atak kubin noli datawa moksu apiwi. Tawa asyen izi witan atak ku arikami ya ong song ba ang. Igedu apisaka. Yoja tatazi bilin tuya ling a ling kayu ni to long no I kogu pe ma liya yati ni liya shiba di. Mokso di tan liya gula gang. Lang gula gang suya kanyu. Gababye mi bama. Toza mi koda mi danyi ni de biang miang tau long liya. Paya long shi yadu sheshu la la di duem. Thutame mangega tami loutako aage sati. Tami yashin loutako mokso ga aage sati laage bhi. Aham adano balangare tami aham chun nouti adano mimi. Balang swang aago kare tami piwa do anto ma bhaji. Tumwa shin tami mini ma bhaji ma chau pa len. Anni apadu mokso yau la tirun le uchi le ye. Tami mama tami ko tuwa na mi ko. Tila sara tambano aditi mi ka tahata nam raza. Tami asin mokso. Mama juno yi tami ko asin te kem leyao jya apcheto tamindi ka. Tuwa na wano shuyang sen wawon no asin shibabe.
ဒီလာစာရသံပန်တော်အကျင့်သီလအာစာရဂုံနှင့်ပြည့်စုံသူဖြစ်ပါပေအသည်တိမိကသာသနာအသည်တိသာသမိကနှင့်ရှစ်တောင်းသောသမယပေါင်းတို့၏ရာဇာမင်းဖြစ်ပါပေ၏ဤသို့အစရှိသည့်အဖြစ်ဘုရားလောင်၏ဂုံကျေးဇူးစကားပြောကြားပြီးလင်ဘုရားလောင်အသက်ရှိစဉ်တည်နေစဉ်ပင်လင် မိမိကိုယ်ရှိဥစွာသလိုမူသဗ္ဗဟုတောင်းပန်လိုရကအန္တရတုပလာသနိအသိဉ္စိဘာဟလौဒကပထမံမံဝဒိတဝါဟနာပစ္ဆာမဟာမိကံအန္တရတုပလာသနိအသိဉ္စိဘာဟလौဒကပထမံမံဝဒိတဝါနာဟနာပစ္ဆာမဟာမိကံလौဒကဝေရှင်းမှုဆို ပလာသနိအသာကိုထဲ့ဖို့ရန်ပောက်ဖက်တို့ပောက်ဖက်တို့ကိုအထရသူရှိဥစွာခင်းတော်မူပါလော့အသိန်းတန်လျက်ကိုနှိပ်ပါဟအိမ်မထုတ်ပါလေလော့ပထမရှိဥစွာမန်အကျွန်းတို့ကိုဝတိတဝါနာသပြီသပြီ၍ပစ္ဆာနောက်မှမဟာမိကံသင်္ချာရှိသောသမင်ပေါင်းတို့၏ခေါင်းဆောင်ဖြစ်သောသမင်ကြီးကိုဟနာ ဟနာဤအလိုတော်ရှိမူသတ်တော်မူပါလောအာယညုပြောင်းတောင်းပန်စကားပြောကြားလက်သေးတွင်မုတ်ဆိုးသာသည်မနုဿဗူဒါတာဝသာမိကတ္တအထာယဇီဝိတံနပရိစ္ဆာဇံတိမနုဿဗူဒါလူဖြစ်ဖြစ်သောမိမာများတောင်းမှသာမိကတ္တအရှင်သခင်လင်းယောက်ျားဤအထာယအကျိုးငါဇီဝိတံမိမိအသက်ကိုနပရိစ္ဆာဇံတိမဆွညကုန် အယံတိရိသနာကတာဇီဝိတံပရိစ္ဆာသတိအယံအယံပဏာဤသမင်မငေကတိရိသနာကတာတရိစ္ဆာမပင်ဖြစ်ပါလျက်ဇီဝိတံမိမိအသက်ကိုပရိစ္ဆာသတိအရှင်သခင်လင်ယောက်ျားအတွက်ဆွံ့ရှာပေ၏မနုဿဘာသာယသမဒုရေနတရေနကတိတိစသည်တို့မကတိမနုဿဘာသာယပြည့်ပြင်းပြသလူတို့စကားဖြင့် မတုရေနတရေနသာယာချူမြင်သောအတန်းဖြင့်ကတိတိတောင်းပန်စကားပြောကြရှာပြီ။ဣဇယနေ့အာငါသည်ဣမိတ်သာစဣသမင်မငယ်ဤ၎င်းအသာထိုးသမင်မငယ်ဤပတိနောအစအရှင်သခင်လင်းယောက်ကြဖြစ်သောရွှေသမင်မင်းဤ၎င်းဇီဝိတံအသက်ကိုတတ်သာမိပေးပေအံ။ဤကဲ့သို့ဉာဏ်စီစဉ်းစားပြီးလင် လေးခုမြောက်ဖြစ်သောဂါထာကိုနာမေသူတံဝဒိဋ္ဌံဝဘာသံဒိမ္မာနုသိမ္မိကေတွန်စပါတေသူခိဟောဟိဧသောစာပိမာမိကောနာမေသူတံဝဒိဋ္ဌံဝဘာသံဒိမ္မာနုသိမ္မိကေတွန်စပါတေသူခိဟောဟိဧသောစာပိမာမိကောဟု၍ရွတ်ဆိုလမ်းပါသည်ဗန္တိ ပညာပြည့်ကျွဲ့ဟုသမင်းမငယ်မိမိယငါသည်ဤတော်ဤအခါမှာပုပ်ပေးရှိကာလ၌ဧဝရူပံဤသို့သဘောရှိသောသူတံဝါကြားအသောအရာဒီ၎င်းဒိဋ္ဌံဝါမြင်အသောအရာဒီ၎င်းနာအဋ္ဌိမရှိခဲ့ကြမာနုသိံလူတို့ဖြင့်လူတို့ဤစကားကိုဘာတန်တိန်ပြောဆိုသောမိခင်သမင်းမကို နာအတ္တသံမြင်လီမမြင်ဘူးကြီးနာအတ္တသိမ်းကြလီမကြဘူးကြီးဗတ္တိပညာပြည့်ကျွယ်ဥသမင်းမငယ်တွန်စသင်းသမင်းမငယ်ဒီလီသူစီသူခီကာယစိတ်တုက္ခနှစ်ပါးနှင့်ပြည့်စုံသည်ဟောဟိဖြစ်လေလော့ဧသောစာပိမာမိကောထိုသင်္ချာရှိသောသမင်ပေါင်းတို့၏ခေါင်းဆောင်ရှိသောဖြစ်သောရွှေသမင်းမင်းဒီလီ ဒုက္ခကာယစိတ်တုက္ခနှစ်ပါးနှင့်ပြည့်စုံသည်ဟောတုဖြစ်ပါစေ။ဤကဲ့သို့သက်သာဘွယ်စကားပြောကြားပြီလင်ဖျားအလောင်းရွှေသမင်းရှိရာရတ်သို့သွားရောက်၍အလောင်းတော်အဖွဲ့မိသောကြော့ကွန်းကိုပဲခွတ်ခြင်းဖြတ်ပြီးလင်အလောင်းတော်ဤခြေအတွင်းနစ်မြုပ်၍နေသောကြော့ကွန်းကြော့မြင်းကိုအသာယာဖြေချွတ်၍အလောင်းတော်ဤအကျော်အကျော်ချင်း အသာအသာချင်းအရေးအရေးချင်းဆက်ဆက်ပြီးလင်အသာအရာနှိပ်၍ပေးလက်ပါသည်
土坑南马边林培亚浪一皮筋肉木碗多皮皮布肉木碗多把的米多都一安努伯讲了讲某处大一没单的先到谁安努伯讲了讲咱们慢爱一谁肯没大的呀能先没大的呀一安努伯讲了讲阿浪乐一阿舅阿舅见阿大阿大见阿爷阿爷见是啥开发工地土江我唱个唱来丁克林你我妈咋咋咋不理大把的米大努巴维纳漏的干啥啥米大谁大努巴维纳米给亚啥米大大马努巴维纳那路曼大三马尼那路曼大三美一个的印度胡月风家给巴的丁克林你我土都没说的阿大爷你越别多看到那边的马咋咋咋培养浪一不理大巴的米大努巴维那萨皮坚西部的母安多巴的米多都一安努巴讲了讲路的干啥某所在意米大谁大努巴维那萨米大内心的谁一安努巴讲了讲米给亚的没满意米大当马努巴维那萨去请米大的亚安努巴讲了讲那如满大三马尼那如满大三马尼阿娇阿大阿爷都是那如满大三马尼阿娇阿大阿爷都能给的印度十三开里公里土咖啡亚浪学的妹妹的强大间细月深夜更广慢慢慢慢压地月你都木拉地我明了呀个没亚皮都这么马爱的你路阿样我庙拉的一批月某处在阿努摩的那个表家路的一批月阿古庙皮都干啥过一文路的干难他都在汉三百一年地位杨长安没在难他没某当地的话没没干路的干些某处在阿行外就路的一在人里马哈米刚等下些当咱们帮助他刚上些大些多学咱们命我某当都卡帮我们论要给我这个完美我天天对面压月南大米南大米压大你路阿阳我们压的给度一望一夜都准备一些某数大地里咱们一看真功能压地比属于没有都能打的话南丹都南丹都你路阿阳王班的大西巴西咯一月都努摩的那个个表家给巴西他亚浪学的妹妹的力阿阳路的个没想我的有啥多没亚被打我的也你万不会懂我的地阿阳路的个一摩托大的没想阿姨我的要米库库扎阿扎亚的扎多皮下皮没亚兵阿来呗安达图谋所以啊我的眼里哇接住东边的旁米亚这边连不一动接近啊我的地震拉呗一个都将是身上的目的连古多面接沙亚阿亚奶的古多把的面东西给面的目个月土巴的面都你过过多但有比脸土某所大勒度爱月咱妈一多巴他亚巴那地巴达地尼玛格里一米那古董满当的别的话当然给波电多达那地拉地尼布尼尼格罗伊咱妈阿水一多一夜尼玛巴他亚萨月巴那地巴达地尼都阿德达千万萨西多玛高姆都是爱多过玛格里玛比瓦勒一米那一夜破那个泰坦诺巴的面也的那几片古东门欧沙古三特别的话皮色月大的给三个都古保证到最末的月大那地拉地尼不娘尼大那地拉萨西的古都高木都古格罗伊大地西他蒙扎比瓦罗一个都图谋苏大啊啊苏阿妈欧瓦达比罗木比连朗诺都米亚的多都文给巴的路那都一些阿弥撒菲亚的伊德玛迪那古桑诺木比月
现在也很路也苦我看三男们提提头人家烂为某手杂皮开皮也苦我看北库尼马爱的头人家烂为没有皮到咱们马爱皮开里皮也苦我看路那都一些阿皮亚的边头人家烂学咱们门皮开皮后咱都够帮烂把的也叫我查个查那一查一门的马蹄子呢阿里多瓦扎的干的莫达尼的这是路的高山路的好的米给这样的被苦你米给他在办的阿米瓦好的地户也封家给他的那这路那都一些阿米亚非亚的一门的马蹄子呢为个马蹄阿里巴扎为个马蹄马米给他洗澡一度我那米嘎咱的干的嘛的那个阿里的话上了母月被各位亚诺亚我接大都依然的也苦干来三诺三那里的大图人干来来留着过某苏大的奥地皮开里边依然的也苦干来当然被苦你秘密孤单里的的不保健少月秘密的心子肯定要加固力啊的不保要死的被苦你妈的他的出现干了来秘密的没妈给的好的去开里边一旦你也哭啊干了啊没完路那都一下啊非要的变脸他的出现干了来没干了啥等下些当子们帮助一刚上些多些多学的没命的好的去开里边一滴一度咱的干咱都顾怎么咱你的帮到母鸡下都咱阿都先面都飞啊人类飞啊这比一面片人那飞啊谁飞啊了他不会切来都顾闹眼闹眼都嘛谁比了他把米飞啊一度连飞啊这比了他啊比都嘛咱不会叫呀都念了高图嘛这把米飞啊算都嘛咱不会来拿不会进江不会想进不会而且来都你了高我进公龙地中拉转的咱这个咱我能拿转给他讲一个心要压压马射月这帮的你又又说到母家啊咱个人拿定下把手这都是心高度飞啊。